အားလုံးပဲမင်္ဂလာပါခင်ဗျာပြီးခဲ့တဲ့သင်ခန်းစာမှာကျွန်တော်ကဒီမှာကျွန်တော်ဒီ table တက်တဲ့အကြောင်းကိုနော် table နဲ့ပတ်သက်တဲ့ဟာတွေအကုန်လုံးကျွန်တော်ပြပြသွားတယ်table နဲ့ပတ်သက်ပြီးတော့ကျွန်တော်ဘာချန်ခဲ့လဲဆိုတော့table နဲ့ပတ်သက်ပြီးကျွန်တော်က layout ကြီးချလို့ရတယ်ကျွန်တော်ဒီလိုမျိုးဒီဘက်က navigation bar ပဲထားပါဒီဘက် navigation bar လို့နော်အပေါ်က menu bar ပဲအဲ့လိုမျိုးအကွက်တွေနော် division တွေပါပြခွဲချင်တာဆိုရင် table ကိုသုံးပြီးတော့ချလို့ဟို division ခွဲလို့ရတယ်နော်ဒါပေမဲ့လက်တွေ့မှာကျတော့အသုံးတော့မသုံးပါဘူးလို့ဆိုတော့တခြားနည်းပညာရှိတယ်နော်ဒါပေမဲ့အဲ့ကောင်တွေကိုသိအောင်တော့နောက်သင်ခန်းစာကြရင်၄ယောက်ချတဲ့အပိုင်းညာပြောပြပေးမယ်နော်အခုလောလောဆယ်တော့ဘာလို့ဆက်သွားမလဲဆိုတော့ကျွန်တော်က list နော် list အကြောင်းဆက်သွား list ဆိုတာကဘာလဲဆိုတော့ကျွန်တော်တို့ကဒီမှာဥပမာထားပါတယ်ကျွန်တော်1 2 3လေးပေါ့ဗျာ1 2 3လေးဒီတော့မှာနော်ကျွန်တော်ဒီမှာ2 3 4 5 6 9 8ဒီလိုမျိုးကျွန်တော်တို့က list လေးနဲ့ကျွန်တော်တို့ကပြတာအဲ့ဒါဘာလို့ပဲဆိုတော့ list ပေါ့နော်အခုကျွန်တော်တို့ပြမှာကျွန်တော်ဘာမှပြမှာလဲဆိုတော့ကျွန်တော်ရဲ့ဒီ browser ထဲမှာပြမှာနော်ကျွန်တော်ရဲ့ browser ရဲ့အထက်ထဲမှာဒီလို1 2 3လေးတို့ abc တို့ဒီလိုပုံစံမျိုးနဲ့ပြမှာဘာလို့ခေါ်လဲဆိုတော့list လို့ခေါ်ရနော်အခုသင်ခန်းစာကဘာအကြောင်းပြောမှာလဲဆိုတော့ list အကြောင်းပြောမှာနော်အဲ့တော့ list list.html နော် list.html ပြီးတော့နော် enter ပြီးကျွန်တော်ပါတော့မလဲဆိုတော့ကျွန်တော် list လုပ်ပါနော် list လုပ်မှာဆိုကျွန်တော်ဘာ tag ကိုသုံးမလဲဆိုတော့ li ဆိုရဲ tag ကိုသုံးနော်ကျွန်တော်ဒီမှာ li ဆိုရဲ tag ကိုသုံးဒီမှာထိဆုံးမှာပေါ်လာတယ်နော် li ဆိုရဲ tag ကိုသုံးကျွန်တော်က li ဆိုရဲ tag ကိုသုံးလိုက်လို့ list ဖြစ်မှာလားဆိုတော့မဟုတ်ဘူးနော်အဲ့တော့ကျွန်တော် li ဆိုရဲ list tag လေးကိုသုံးကြည့်မယ်ဟုတ်ပြီအဲ့ဆို li ဆိုရဲ tag ကိုသုံးဥပမာ okay ပေါ့နော်ပြီးတော့ open with slide server အဲ့ဒါ okay နော်list တော့ဖြစ်တယ်နော်ဒီက list တော့ဖြစ်တယ်ဘာဒီမှာ okay ဆိုပြီးတစ်ခုပြပေါ်မယ်နော်ဟုတ်ပြီအဲ့ဆိုရင်တော့နောက်တစ်ခုထပ်ပြီးထည့်နော်အဲ့ဒါ li okay ဆိုတော့ yes ပေါ့နော် control s တတ်နော်ဒီမှာ yes နောက်က li something ပေါ့နော် control s တတ်နော်မှာကျွန်တော်ဘာဖြစ်လဲဆိုတော့ list လေးတော့ဖြစ်သွားပြီပေါ့နော် list တော့ဖြစ်တယ်နော်ဒါပေမဲ့ကျွန်တော် list မှာကျွန်တော်အမျိုးအစားရရှိအမျိုးအစားဘာရှိရလဲဆိုတော့ unordered list ရဲ့ order list ရဲ့ရှိနော်ကျွန်တော်ကဒီမှာ li ကိုပဲကျွန်တော်ဒီလိုမျိုးတွေပဲသုံးမှာဆိုရင်ဘာ list ဖြစ်သွားလဲဆိုတော့ unordered list ဖြစ်သွားနော် unordered list ဆိုတာကဘေးနားမှာကျွန်တော်က number 10တွေပါပေါ့နော်ဘာပြီးဘာလာလဲဆိုတာမျိုးအတိအကျမရှိဘဲနဲ့ကျွန်တော်ဘေးနားမှာအဲ့လို asset လေးတွေ4000လေးနဲ့ပြတော့ကျွန်တော်ဘာလို့ခေါ်လဲဆိုတော့ unordered list လို့ခေါ်တယ်နော်unordered list လို့ခေါ်အဲ့တော့အဲ့ဆိုရင် unordered list ကတခုလောက်ကျွန်တော်ရေးကြည့်အောင်နော်unordered list ရေးမှာဆိုရင်တကယ်တမ်းကအပြည့်စုံရေးကြည့်တယ်ဆိုရင်ကျွန်တော်အပေါ်မှာပြန်လာပြီးတော့ unordered list ဖြစ်တဲ့အတွက် ul လို့ရေးရတယ်နော်ပြီးတော့ enter ခောက်ချပြီးရင်ဒီကောင်လာပြီးတော့ control x control v နော် control s order နော်ဒါမှဆိုရင်ဘာဖြစ်လဲဆိုတော့ unordered list ဖြစ်လာနော်ကျွန်တော်ခုနကကျွန်တော် unordered list မရေးခင်တော့က ul မရေးခင်တော့ဒီကောင်လေးတွေကဘာဖြစ်လဲဆိုတော့ဒီဘေးနာကိုသွားပြီးကတ်တယ်နော်အခုဒီမှာကျွန်တော်က ul ထည့်လိုက်တော့ဒီကောင်နည်းနည်းခွာသွားတယ်အဲ့ဒါလေးသိတာနော်အဲ့ဒါကြည့်လိုက်ဖြတ်မယ် control s ဟုတ်တယ်နော်ဒီမှာဘေးပေါက်သွားပြီးကတ်တယ်ကျွန်တော် ul လေးရေးလိုက်တယ်ဆိုရင်ဘာဖြစ်လဲဆိုတော့ဘေးနဲ့ margin တွေပါကန်သွားတယ်နော်အဲ့အကယ်ကျွန်တော်တို့က margin တွေပါကန်ချင်မှုဆိုရင်ပြန်ပြီးတော့ဒီကောင်တွေပါလုပ်ပေးရလဲဆိုတော့အကယ် unordered list တွေပါတုံးထားတယ်နော်ကိုက unordered list တွေပါတုံးထားတယ်လည်းပြီးတော့ဘေးနာ margin တွေပါမကန်ချင်ဆိုဘာလို့လဲဆိုတော့ကျွန်တော်ဒီ style တွေ format တွေပါပြန်ချပေးရတယ်နော် format ပြန်ချရဆိုတာreset ပြန်ချရပေါ့နော် reset ပြန်ချရဆိုတော့ဘေးနာမှာရှိနေ padding ကန်ထားတာတွေကိုဒီလို0တို့နော် margin ကန်ထားတာတွေ0တွေပါ padding နဲ့ margin တွေ0တွေပါပြန်ပေးရတယ်နော်ဒါမှသူခုနကအခုဒီမှာခွာပေးထားတဲ့ဒီအကွာဝေးတွေကိုခုနကကုံမူရင်အရှိတိုင်းပြပြီးတော့ရအောင်လုပ်ပြီးနော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီမှာ list တွေအကြောင်းသိမှဆိုဘယ်လိုမျိုးသိရမှာလဲဆိုတော့ unordered list ရဲ့ order list ဆိုပြီးတော့ unordered list ရဲ့ order list ရဲ့နောက်တစ်ခါ description list ဆိုပြီးတော့သုံးမျိုးသိထားအောင်နော်အဲ့တော့ကျွန်တော် unordered list တော့စာရေးပြီးသွားပြီ unordered list ကိုကျွန်တော်ရေးမယ်ဆိုရင်ကျွန်တော်ဒီမှာasset လေးရှိရနော်အဝိုင်းလေးရှိနော်အဲ့တော့တခြားပုံစံတွေ set ထည့်ကြည့်အောင်တခြားပုံစံလေးထည့်တခြားပုံစံတွေထည့်ချင်ဆိုကျွန်တော်ဘယ်လိုလုပ်ရလဲဆိုတော့ဒီမှာလာပြီးတော့ဒီမှာလာပြီးတော့ style style ဆိုပြီးတော့ကျွန်တော်ဘာလုပ်ရလဲဆိုတော့ကျွန်တော် list เนาะကျွန်တော် list ရဲ့ list list ရဲ့ style เนาะ style ကိုstyle ရဲ့အမျိုးအစားเนาะ style ရဲ့ type ကိုကျွန်တော်ထားမှာ list style type ကိုဘာလဲဆိုတော့ခုနကကျွန်တော်ထားတာက DISC เนาะအဲ့ဒါ circle လေးထားကြည့်အောင်เนาะ control s
order နော်ဒီမှာဆိုဘာဖြစ်သွားလဲဆိုတော့ခုနကကြတော့အထဲမှာ fail ပြည့်နေနော်အမဲအောင်အကွက်ပြည့်နေအခုကကြတော့အပြင်ကနေပြီးတော့ wine သွားနော်ခုနကကြတော့ DISE control s order ဒါဆိုရင်ခုနအကောင်နော်ဟုတ်ပြီအဲ့တော့သူဘာရှိသေးလဲဆိုတော့ s2uai square ရှိသေး control s order နော်ဒါဆိုရင် square ဒါဆိုရင် square နောက်တစ်ခါနောက်တစ်ခါဘာရှိအောင်လဲဆိုတော့နောက်တစ်ခါကျတော့ nan ရှိပြီနော်ဘာမှမထားပဲလေ control s order နော်ဒါဆိုရင်ပေးနာမှာဘာမှမရှိဘူးနော်အဲ့ကောင်လေးကျွန်တော်ဒီဘက်မှာလာပြီးတော့လေဒီလိုမျိုးလာပြင်လို့လည်းရတယ်ကျွန်တော်ဒီတိုင်းလာပြင်လည်းရတယ်ကဲဒီတိုင်းလာပြီးတော့စမ်းကြည့်တယ်ဆိုရင်ကျွန်တော်ဒီမှာ nan ကို socket နော်ပါ socket ဖြစ်သွားမယ်နောက်တစ်ခါ s2u square ဆိုရင်ကျွန်တော်ဒီမှာ square ဖြစ်သွားမယ်နော်အဲ့ဆိုရင်ကျွန်တော်က list နော် list တွေကိုရေးတက်သွားပြီ list မှာကျွန်တော်ကဒီလိုမျိုးအလုံးတွေဆိုရင်ဘာဖြစ်လဲဆိုတော့ unorder list ဖြစ်ပြီးတော့နော်ကျွန်တော်က number စင်တွေပါဆိုရင်ဘာဖြစ်မလဲဆိုတော့ order list ဖြစ်ပြီနော်ဟုတ်ပြီအဲ့တော့ကျွန်တော် unorder list မှာကျွန်တော်အထဲထဲကိုပြန်ပြီးတော့ဟိုဒီလိုမျိုးသူရဲ့ဒီ unorder list ရဲ့အထဲထဲမှာပြန်ပြီးတော့နောက်ထပ်ဆက်ပြီးရှိရမျိုးကိုကျွန်တော်ဘာလို့ခေါ်မလဲဆိုတော့nested list လို့ခေါ်လို့ရတယ်နော် nested list ဆိုတာအထဲထဲကိုဆက်ပြီးဝင်နေမျိုး nested list လို့ခေါ်လို့ရတယ်နော်အဲ့တော့ကျွန်တော်တစ်ချက်ရေးကြည့်အောင် nested list ကြောင့်ဘယ်လိုရေးမလဲဆိုတော့ဒီမှာဒီကျွန်တော်ဒီကောင်လေးကို format document လုပ်လိုက်နော်ဒါဆိုကျွန်တော်ဒီကောင်လေး style ကြပါလိမ့်မယ် style ကြတော့ကျွန်တော်ဘာဖြစ်ချင်တာလဲဆိုတော့ဒီလိုလုပ်လိုက်မယ်ဒီတစ်ကြောင်းဖြတ်လိုက်မယ်ဆိုရင်ကျွန်တော်ဘာဖြစ်မှာလဲဆိုတော့ align တစ်ခုရှိမယ် align တစ်ခုရှိမယ်ဆိုတော့နှစ်ခုကအပေါ်အောက်ရှင်ပြီးမြင်ရမယ်နော်ဒီမှာတစ်ခုနှစ်ခုဆိုပြီးအပေါ်မြင်ရမယ်နော်အဲ့ကျွန်တော်အပေါ်အကောင်ကြတော့ဘောကောင်ကြောင့် COFFE coffee ပဲထားလိုက်နော်အောက်ကကောင်ကြတော့လက်ဖက်ရည်လို့ထားလိုက် TEAD လို့ထားလိုက်နော်ဟုတ်ပြီအဲ့ဒီကတော့ဟုတ်ပြီအဲ့ဆိုဘာဖြစ်မလဲဆိုတော့ control s order tab ဒီမှာ coffee နဲ့ tea နဲ့တွေ့တယ်နော်အဲ့ဒီကောင်ကို nan လို့ပဲထားပဲနဲ့ square လို့ထားလိုက်နော်ဟုတ်ပြီအဲ့ထဲမှာကျွန်တော်ဘာပြန်လုပ်မှာလဲဆိုတော့ကျွန်တော်ဒီ coffee ရဲ့နော် coffee ရဲ့အတွင်းထဲမှာပြန်လာပြီးတော့နော် coffee ရဲ့အတွင်းထဲမှာပြန်လာပြီးတော့နောက်ထပ်ထပ်ပြီးတော့list တွေထပ်ထားမယ်နော် list တွေထပ်ထားမယ်ဆိုတော့ကျွန်တော်ဒီကြောက်လာပြီးတော့နော်ဘာ list ပဲလဲဆိုတော့ခုနကလိုပဲဟို unorder list ပဲဆက်ထားမယ်နော် unorder list ဥပမာ coffee နဲ့မှာပါရှိတယ်coffee နဲ့မှာ premier ပေါ့ PRE MIE premier နော် premier ရှိမယ်နောက်တစ်ခါ UL ပြီးတော့ပါလဲဆိုတော့ SUP super ပေါ့နော် super ရှိမယ်နော်နောက်တစ်ခါပါရှိအောင်လေ Sunday ပေါ့ဗျာ SUND က Sunday နော်ဟုတ်ပြီနော်နောက်တစ်ခါပါရှိမလဲဆိုတော့ site coffee ရှိပြီနော် SITE site coffee ရှိနော်အဲ့ဒါ control s order tab နော်ဒီမှာဆိုပါဖြစ်သွားလဲဆိုတော့ coffee တော့ coffee ပဲ coffee တန်းမှာပါဖြစ်တယ်နောက်ထပ် list တွေထားတာနော်sorry ကျွန်တော်ဒီမှာဟိုရေးတာရေးတလွဲရေးနေနော်ဒါလည်းဘာဖြစ်မှာလဲဆိုတော့sorry ကျွန်တော်မှားရေးတော့နော်ဒီမှာ unorder list စကားပြောတော့unorder list ထဲမှာကျွန်တော်ဘာရှိရမှာလဲဆိုတော့ li နောက်ထပ်၄ခုရှိမှာနော် li နောက်ထပ်၄ခုရှိမှာဒီလိုနေရာမျိုးမှာကျွန်တော်ရေးချင်တယ်ဆိုဒီလိုမျိုးလေးကျွန်တော်တို့ဒီ map ပုံစံလေးတွေကိုကျွန်တော် ကျွန်တော်ဒီလိုပဲရေးနော်ဒီမှာ unorder list ရဲ့အတွင်းမှာ li ၄ခုရှိမှာဖြစ်တဲ့အတွက်အတွင်းမှာရှိမှာဖြစ်တဲ့အတွက်ဆိုတော့ ur ကအကြီးလို့ထားနော်သူ့ရဲ့အတွင်းမှာရှိရဖြစ်တဲ့အတွက် li ကို less than ရဲ့ဒီထိတ်ချုံလေးဘက်မှာထားမယ်နော်ပြီးတော့၄ခုမြည်ချင် li ကို၄ခုမြည်ချင်တာဖြစ်တဲ့အတွက်နောက်မှာ star ဆိုပြီးတော့4နဲ့ညှောက်ပေးလိုက်အဲဆိုရင် star ဆိုပြီး4နဲ့ရှင်းပေးလိုက်ပေါ့နော်အဲဆိုရင်ဒီလိုပုံစံလေးဖြစ်သွားတယ်နော်အဲဆိုတော့ခုနကရေးခဲ့တဲ့ super နော် SUNDAY Sunday PREMIE premier နော်ခုန site ကနော်ဒါပြန်ရအောင်ဆို control s order tab နော်ဒါဆိုကျွန်တော်ဘာရလဲဆိုတော့ဒီမှာ coffee ဆိုတဲ့အတွင်းမှာဒီမှာsuper Sunday premier နော်အဲဒီကောင်မှာကျွန်တော်တို့ကဒီကောင်လေးကိုလာပြီးထပ်လာပြီးတော့ STRD style ထပ်လာ ST list type ကို square မပေးနဲ့DISC ပေးတယ်နော် control s order tab နော်ဒါဆိုရင် coffee အမျိုးအစားထဲမှာနောက်ထပ်ဘာလေးရှိမလဲဆိုတော့ဟိုက super Sunday တော့ဗောနော်ရွေးချယ်ကြရတွေထပ်ပြီးရှိပြီနော်အဲ့ဒါကဘာလဲဆိုတော့အဲ့ဒါကဘာလဲဆိုတော့ unorder list ပေါ့နော် unorder list ဟုတ်ပြီ
an order list ပြီးပြီဆိုရင်ကျွန်တော်တို့နောက်ထပ်တစ်ခုဆက်သွားမယ်နောက်ထပ်တစ်ခုကဘာလဲဆိုတော့ order list နော် order list သွားမယ်ဆိုရင် order list သွားမယ်ဆိုရင်ကျွန်တော်ဒီ an order list an order list ထဲမှာကျွန်တော်တို့ဒီမှာ list တွေရတယ် nested လုပ်လို့ရတယ်နော်တစ်ခုရဲ့အတွင်းတော့နောက်တစ်ခုထောက်ဝင်လို့ရတယ်နော်အဲကျွန်တော်ဒီ t ထဲမှာပဲလာပြီးတော့နော်ဒါမှမဟုတ်လေအမြင်ရှင်းအောင်လို့ဒီလိုလုပ်လိုက်မယ် an order list ကိုဒါကိုတစ်ခုထားလိုက်နော်ဒါကိုတစ်ခုထားလိုက်မယ်order list ဆိုတာဘာလဲဆိုတော့ or လို့ရေးနော် or လေးအတွင်းထဲမှာဘာတစ်ခုရှိရကြလဲ li ကိုနော်ဥပမာ5ခုလောက်ရှိချင်တယ်မထားပါနော် an order list နော်အဲဆိုရင်ဒီမှာဘာလဲဆိုတော့ဥပမာ1 2 3 4 fi v5 နော်အဲဆို control s order ဒါဆိုရင်ဘာဖြစ်လဲ1 2 3 4 5နော်ဒီမှာ order list ဆိုရင်ဘာနဲ့ပြပေးလဲဆိုတော့1 2 3 4 5ဆိုရအရှိကကိန်းဂဏန်းလေးနဲ့ပြပေးနော်အဲ့တော့အဲ့ဒီ order list ကိုမှကျွန်တော်တို့ကပြန်ပြီးတော့ခုနကလိုပဲဟို an order list ရဲ့ဟို type အမျိုးအစားလေးလိုပဲကျွန်တော်တို့ဒီ order list ကိုလည်းကျွန်တော်ကအနောက်က type တွေလာထည့်ပေးလို့ရနော်ဒီကောင်ကျတော့ type ထည့်ခြင်းလဲဆိုရင်ဘယ်လိုထည့်လို့ရလဲဆိုတော့ကျွန်တော်မှလာပြီးတော့ typ type ဆိုပြီးတော့နော်ဒီမှာသူပြထားတဲ့1လို့ a လို့ b လို့ a လို့နော် i လို့ဒီမှာဒီလိုမျိုးပြထားတယ်အဲဆိုတော့ကျွန်တော်ဒီမှာ a ကို a အကြီးရွေးပြရမယ်ဆိုရင် a အကြီး b အကြီးဒီလိုမျိုးပြလိုက်နော် control s order ဒါဆိုရင် a b c d e f ဒီလိုမျိုးပြရနော်အဲ့တော့ကျွန်တော် a အသေးထည့်မှာဆိုရင် control s order ဒီမှာ a အသေး b အသေးပြရဲနော်ဟုတ်ကဲ့နောက်ပါရှိသေးတယ် i ဆိုတာကကြတော့ရောမအခရာတက်လို့ပြောနော် control s order ဒီမှာဆိုရင်နော်ရောမအခရာလေးရောမလာဂရိလာတော့ဒီပြီးတော့နောက်က ing ပေါ့နော် ing ဆိုရင် control s order ဒါဆိုရင်ဒီလိုပဲနော်ဒါပါရလဲဆိုတော့an order list ရဲ့ type တွေနော်အဲ့တော့မှဒီကောင်ကိုကျွန်တော်တို့လာပြီးတော့နော်ဒီတစ်ခုလုံးကိုနော် copy control x နဲ့နေပြီးတော့နော်ဒီကောင်ပြန်လာဖွင့်ချပြီးတော့ဒီ t ရဲ့အောက်မှာလာပြီးတော့ control v control s order ဒါဆိုဘာဖြစ်လဲ coffee ရမှာကြာတယ်မှာ super ပါတယ်ဒီမှာ t ရမှာကြာတော့1 2 3 4 5ဆိုပြီးတော့ဒီ t ရဲ့အတွင်းထဲမှာထပ်ပြီးတော့ရွေးချယ်စရာတွေထပ်ပြီးရှိသွားနော်ဒီကောင်နဲ့တိတ်တော့မလောက်ဆိုတော့ဒီကောင်ကိုဒီလိုပဲထားရမယ်နော် control s order ဒါဆိုရင်1 2 3 4 5ဆိုပြီးတော့သူ့ရဲ့ type တွေရှိသွားနော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီအခုလောက်ထားတဲ့ list ကိုမှာကျွန်တော်တို့ကဟိုဘယ်လောက်ဥပမာဆိုဒီမှာ1 2 3 4 5ဆိုပြီးဖြစ်နေတာလေ1 2 3 4 5မဖြစ်ချင်ဘူးဘာလဲဆိုတော့ဒီအပွားကောင်တွေကိုလည်းကျွန်တော်တို့ကအပွားကောင်လည်း order list လုပ်လိုက်နော် order list လုပ်လိုက်မယ် order list နဲ့ဒါနဲ့ကန့်ညီမှုမရှိဘူးဒီကောင်ကိုပြင်အောင်နော် typ type type ကိုကျတော့1လို့ပဲရေးလိုက်မယ်နော် control s order နော်အဲ့ဒီမှာဆိုရင်1 2 3 4t ရဲ့အောက်မှာကျတော့1 2 3 4နော်ဒီကောင် an order list ထဲမှာ order list ကြီးဝင်သွားပြီးတော့နော်ဒီလိုပုံစံဆိုတော့သူကဒီဘက်ကြီးကိုရောက်သွားတယ်ဒီကောင်ရဲ့ t ရဲ့ဟို position ကဒီဘက်ချက်ရောက်သွားတယ်နော်ကျွန်တော်ဗာများလွှဲသွားလို့လဲဆိုရင်ဘာမှမလွှဲပါဆိုတော့ an order list ဒီကောင်ကိုကျွန်တော်က t ရဲ့အောက်မှာတောက်ထားတယ် coffee ရဲ့အောက်မှာတော့တောက်ထားဆိုတော့ပုံစံကြီးကဒီလိုမျိုးဖြစ်သွားတယ်နော်ပုံစံကြီးကမကြတော့နော်အဲ့ဆိုဒီလိုလိုက်မယ်အပေါ်မှာလည်း order list ပဲလုပ်လိုက်နော် order list လုပ်ပြီးတော့ဒီကောင်ကိုနော် type ကို a လို့ထားနော် type ကို a လို့ထားလိုက်အဲ့ဆိုရင် a နဲ့ b နဲ့ဖြစ်သွားတယ် control s order ဒါဆိုရင် a ဒါဆိုရင် ဒီကောင်ကသူ့ရဲ့အတွင်းထဲမှာထပ်ပြီးတော့ဝင်နေတဲ့ပုံစံဖြစ်နေနော်ဒါဆိုရင် order list ကိုကျွန်တော်မျက်စိရှုပ်လိုက် order list ရဲ့အတွင်းထဲမှာနော် order list ရဲ့အတွင်းထဲမှာli တစ်ခုရှိမယ်အဲ့ဒီ li ရဲ့ li ဒီမှာline number 21က li တစ်ခုဒီမှာ line number 30မှာ li တစ်ခုเนาะအဲ့ဒီ li ရဲ့အတွင်းထဲမှာနောက်ထပ်ဆက်ပြီးဝင်နေတာเนาะနောက်ထားရဒီကောင်လေးခဏမေးထားတယ်အဲ့ဒါဒီမှာ1 2 3 4 5ထဲမှာ1 2 3 4 5ဖြစ်တယ်เนาะ1 2 3 4 5မဖြစ်ချင်ဒီကောင်ဘယ်ကနေစချင်တာလဲဆိုတော့ကျွန်တော်တို့က6ကနေစချင်တာ6ကနေစချင်ဆိုဘာလုပ်ပြရလဲဆိုတော့ကျွန်တော်ဒီဘက်မှာလာပြီးတော့ start ဆိုပြီးတော့ဘယ်ကနေစချင်တာလဲ6ကစချင်တာဆိုရင်6 control s ဆိုတာဒါဆိုရင်1 2 3 4 5เนาะ
6ခု8ခု30ပေါ့နော်အဲ့ဒီမှာ5ကကျတော့ဟိုထဲဝင်သွားတာဟုတ်ဖြစ်နေပြဿနာဒီ li ကဒီ li ကဘယ်ထဲဝင်သွားလဲဆိုတော့ဒီ or လေးအတွင်းထဲဝင်သွားအဲ့ဒါကြောင့် control x နော် OL ပြီးတော့ OL ဖွင့်ပြီးတော့ OL ပိတ် control s order tab နော် OL ဖွင့်ပြီး OL ပိတ်ပြီးတော့ control v control v ကိုအားကြောဒီလိုတော့နော် control x ဒီကောင်းရဲ့အတွင်းထဲကိုဒီ OL ရဲ့အတွင်းထဲကိုမဟုတ်ဘူးဒီ list တစ်ခုရှိတာ coffee နဲ့ဒါ coffee ရဲ့အတွင်းထဲမှာဆက်ဝင်တယ်ဟုတ်တယ်နောက်ထပ် control v အလိုက်နောက်တစ်ခုဆို control s order tab ဒါကမလို့ပြအတွင်းနဲ့ဆက်ဝင်သွားပြီနော်အဲ့ li t o r ဒီနောက်တော့ဒါကိုယ့်ဘာသာကိုအဆင်ပြေအောင်ကြည့်တော့လိုက်ပေါ့နော်တကယ်ဖြစ်ချင်တာပါလဲဆိုတော့ဒီမှာ1 2 3 4ဆိုပြီးတော့1 3 4ဆိုပြီးဖြစ်ချင်တယ်ပြီးတော့ဒီကောက်ကိုလာပြီးတော့ဒီ file ကိုလာပြီးတော့ကျွန်တော်ဒီဘက်မှာဖြစ်ချင်တယ်နော်ကျွန်တော်လည်းကောင်းရှုပ်သွားတယ်နော်အဲ့ဒါလေးကိုကိုယ့်ဘာသာကိုအဆင်ပြေအောင်ကြည့်ပြီးတော့လိုက်ပါနော်နောက်တစ်ခုကကျွန်တော်ပါဆက်သွားမလဲဆိုတော့ကျွန်တော်ကခုနကကျွန်တော်ဘာမှဆက်သွားကြအောင်ရှိရောနော်ဘာမှဆက်သွားကြအောင်ရှိရော order list လည်းပြီးသွားပြီ order list လည်းပြီးသွားပြီနော်ဒါဆိုရင်ကျွန်တော်တို့ကဒီမှာဒီကောင်လေးတွေကိုသုံးတက်ပြီးချင်ပါတယ်နော် order list ကလွယ်တယ်နော်ဟုတ်ပြီအဲ့တော့ကျွန်တော်နောက်တစ်ခုကြောင့်တင်မကျန်တာပါလဲဆိုတော့description list နော်description list ကကြဘယ်လိုလဲဆိုတော့အပေါ်မှာကျတော့ခေါင်းစဉ်လေးနဲ့အောက်မှာကျွန်တော်တို့ရဲ့အကြောင်းအရာပေါ့နော်အဲ့ဒါလေးကိုအဲ့ဟာလေးကိုအဲ့ဒါလေးကြာဘာလို့ခေါ်လဲဆိုတော့ description list လို့ခေါ်နော်ဒီကောင်လေးကျွန်တော်မျက်စိရှုပ်နေလို့နော်ဖြတ်လိုက်အောင်ဖြတ်လိုက်အောင်မယ်အဲ့ဆိုတော့နောက်တစ်ခါဘာလုပ်လဲဆိုတော့ကျွန်တော်အခုတင်မှကြပါလဲဆိုတော့ description list ဆိုတော့အပေါ်ကနေပြီးပါရေးလို့ဆိုတော့ dr လို့ရေး dr နော်ပြီးရပါလဲဆိုတော့အထက်မှာ dt ရှိတယ် dt ဆိုတာတိုက်တယ်ရှိတယ်အဲ့ဆိုတော့ဥပမာ html ပေါ့နော် html ဆိုရဲ title ရှိရဲဆိုတော့ title ရဲ့အောက်မှာပါလဲဆိုတော့ dt ရှိပြီနော်dt ဆိုတာကကျတော့အဲ့သူ့ရဲ့အတွင်းမှာပြမယ်ကောင်းပါအဲ့ဆိုတော့ html is not programming language နော်ဟုတ်ပြီအဲ့ဆိုကျွန်တော်ဒီကောင်နှစ်ခုကို copy ခုမယ် control c control v နောက်က css နော် css ကလည်းပဲ css is not a programming language နော်ပြီး control s ဒါဆိုရင်မှာ html ကဘာဖြစ်လဲဒါလေးပေါ့css ကဘာဖြစ်လဲဆိုတော့css is not a programming language ဆိုပြီးတော့ကျွန်တော်ကခေါင်းစဉ်နဲ့အဲ့ဒီခေါင်းစဉ်ရဲ့အကြောင်းအရာနော်အဲ့ဒီ title ရဲ့အကြောင်းအရာလေးကိုကျွန်တော်ပြချင်တယ်ဆိုဘာနဲ့ပြလဲဆိုတော့ description list နဲ့ပြတယ်နော်အဲ့တော့ဒီ list ရလွယ်ပါတယ်နော် list ရလွယ်ကျွန်တော်သုံးချင်တဲ့အခါမှာလွယ်တဲ့တကူပဲသုံးလိုက်လို့ရတယ်နော်ဟုတ်ပြီအဲ့တော့နောက်သင်ခန်းစာကြမှာကျွန်တော်ဒီ list နဲ့ပတ်သက်ပြီးတော့ကျွန်တော်အပေါ်က navigation တွေပါချတာကိုCSS သင်ခန်းစာရောက်မှပြန်ပြီးပြောပြမယ်အခုသင်ရင်မှတ်တာနော်ခတ်မှာဆိုလို့CSS သင်ခန်းစာရောက်တော့မှသင်ချထပ်ပြီးပြောပြမယ်နော်အဲ့တော့ကျွန်တော်အကျွေးကျန်တာကဘာလဲဆိုတော့ table တက်ရယ်table ကို style ချတာရယ်နောက်ကဘာလဲဆိုတော့ဒီ list တွေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ navigation list တွေပါတယ် navigation bar တွေပါတယ်ဒီလိုလောက်တာတွေကိုပြောဖို့အကျွေးကျန်တယ်ပေါ့နော်နောက်သင်ခန်းစာအကြောင်းမှာပြန်ပြီးတွေ့ကြမယ်ဒီသင်ခန်းစာတော့လောက်ပါပဲနော်